ဒီလိုမျိုးတွေကတော့ဒါကဒီလိုဆောင်းနေဆောင်းနေအဲ့လိုဆောင်းတဲ့ဒကာကြီးပြောနေတာပါခွန်ဘုရားဝါဒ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 သုညဝါဒသုညဝါဒသံဃာဝါဒဘုရားမရှိပါဘူးဝိသုဒ္ဓိစိတ်ကြီးကစိတ်ကောင်းတယ်
给他们，要是要听到从这一家见第二次见，那刚才见，看我，行？那为啥呢？都是水分，都是天然的两个，但是水分进的刚满足的，这就比如像这个的国家的发生，为什么？然后呢？他们。يا لا ها ولكن يجب ان يكون هناك اشخاص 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 مثل واسع مثل مانتا مثل عدوى سعيد واسع مثل مكين سنوني في فاضل هل لا هل يقع لا هل يقع هل يقع هل يقع مثل مكين فاضل هل بنى بفاضل ارنا دانا كامل مثل سعر سعيد مثل سعر سعيد مثل هل يمكنك ان تكون你咋就去找你呢现在呢好不了那都人家的差不多好不了那他们俩对吧不那反正不知道不知道搞啥了不好不了哎这话不过来再说清楚这个是关于你的干部的你在干你的你的你在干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 你的你
Hello. No? Karma the God. Karma the God. Samha Dishni. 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 كان أبليس كان يجوعون كان كان يشوف كيف بدي له لو ده أكيد كان ولا كان ما بدي له ما فيه ولا شيء لا هو فهمنا كان ولا كان ما بدي له كيف كان مثلاً فترة كذا شو بدي له هذا لا جاهد من أبناء تيجي هذا كل بني ميهمان كل ما هو لا هو ده كان ما نادرني جون ほら、見られたらいいそうじゃないかな。見られたらね、ゴムボンで感じがしょうがない。ちょっと待って、じゃあ。いいの?たまたまだな、たまたまピンなんだけど、ちょっと。たまたまだな、たまたまピンなんでね、ね、ちょっと。またね、またでいいじゃん。ロボなんだよ。エリカンも決対、パチン。たぶらでてきて。
你干的不正经，你干的吃亏人，我这两天吃的，你吃什么亏？喏，干嘛那个妈妈得吃，干嘛那个妈妈得吃，这也能有钱呢？啊，没啥得吃的，见不着，见不着，喏，没啥得吃的，见不着呢，没啥得，没钱的，见不着，见不着，喏，嗯。没有什么大谈啊，什么大事啊，你都没谈到，老的，你千万别千万不跟人家比，光叫多了，聊了就啥叫你，喏，聊了就啥叫你，没了就啥不叫姑娘叫，你聊了就啥叫你，这就是啥他妈的比，那个他妈的比，啥他妈的比，都叫人，好的，喏，好的。我爸比呀，哎呦，干嘛那个他妈的去啊？没亲家家那个没事的，都那个啥，啊来啊我那嘛，农家去的，去的，农家去的，你干嘛那个他妈的去呀？呀呀呀！哎，干嘛你去的？巴西啊，面子不要，好不啦？你干嘛那个他妈的去？用几年用几年的，去过，在那里去，去那里玩玩的，好不啦？好的，喏，我也没叫你，喏，我也没叫你叫的来。啊，如果来就来了嘛的，要不然嘛，现在是七月份，七月份就过年了，是吧？没有呀，好的，干嘛那个他妈的去？七月份，那我就不用过年了，过年，好的，喏，干嘛那个马来娃子的？干嘛带来了？干嘛有你？干嘛帮助？干嘛出来干嘛？好的，喏。mana mana tuan tu ni, rada satu tuan tu ni, kamera lagi, kamera ni, usah tiga tu ni, faham? No, kamera lagi, kamera ni, amira, tiga tu ni, kamera ni, kamera ni, kongju kongju, adang tiga tu ni, kamera baru, kamera ni, kongju tiga tu ni, faham?干嘛不来干嘛？干嘛你这个自家工地修的，就是他妈地方，你干嘛不干他妈的地？都有病，没良心。好的，但是了解了，你干的再丢嘛？没被人，你干啥？没被人收了嘞，就是受伤嘛。对，我这个问题，受伤人，你干啥？你这个面目是现在的嘛？好的。干本来有钱人，不是那东西，别人，好不啦？喏，好不啦？干我本来没钱人，不是那东西，别人没，好不啦？如果做那个人，那不那东西，好的嘛？干那人，你干那人，发出去的，谁干你？我先看他那人嘞，有钱人来抢那个，不是麻烦，不是那边的。有钱人拿钱了，赚不着钱，都是为了你说呀，这是太好，好不？喏，咱这穷人多，你说就这样吧，好不？咱这穷人多，就这样吧，咋的？我都看，哪都看，谁都看，那帮人不行。咱这样人，我都看，哪都看，谁都看的，谁嘛人？谁嘛人？赚呀，富呀，赚呀，富呀，都看人，那帮人，喏。哎，那好的，干嘛这个他妈的，啊，都把钱花去的，我的天，喏，干别的有钱人呢，干嘛要他妈的这些？这个话中啊，干这个有，你欺负人，干官嘛，干官啊，你干那，你干我啊，你丢皮的哦，好的，干他，我的呀，老呀，你干这个干啊，你欺负人，老不给干，好不啦？为哪的嘛？那些嘛，修理手工为哪的嘛？山里手工用为哪的？喏，我有包地看嘛，就是那样的。喏，好不啦？包地看嘛，就是那样的哟。山我你你地里哟，包地看嘛，就是那样的。就是那样的呀，这咋的？那这咋的？喏，那这咋的？是吧？那他那看见了嘞，叫你修理房子，好不啦？你看那看见了哟。修炼修炼，人家的法宝，好不啦？所以路那么呀，所以他人家那成就，所以人家那成就，你怎么羡慕呢？这看的嘛，当个弟弟，俺们家做的是天地表弟，
relevant religion. What you want, Tana? No? How many? Relevant now? Religion to what you want, Tana? How many? That is the dunya. Last wedding, last wedding. Tengahe, the chamber, last wedding. That is Tengahe. แต่ไงเนี่ยเจนญาณเนี่ยคือนี่พอดีคือว่าเนี่ยที่นี่คือนี่เลยนะผมอ่ะยังไม่ได้คิดอะไรเลยผมอ่ะเนาะผมอ่ะเออผมอ่ะเลยเจ้าอ่ะเรียนนี้เลยสุดาฮะญาณมันก็คือครับเนี่ยเรียนนี้เลยสุดาที่สุดาญาณมันก็คือ ยังจะพิสูจน์ยังไงเนาะพิสูจน์ตรงนี้เนาะพิสูจน์อะไรพิสูจน์ตรงนี้มันตรงไหนรู้จักไหมจำได้ปะล่ะมาดูพิสูจน์มาดูพิสูจน์เนาะพิสูจน์อะไรพิสูจน์ตรงนี้มันตรงไหนทำเนาะไม่ใช่ไม่ใช่พิสูจน์ไม่ใช่พิสูจน์ตรงนี้เราอยากเอาเสียเรื่องอะไรเรื่องเดียวเลยเนาะไม่ใช่ไม่ใช่พิสูจน์เราอยากเอาเสีย ที่เรียกที่สิ่งที่มันจะเห็นเราแก่งผู้ที่ชัดเจนเข้าไปเมื่อเดียวต้องเรียนส่วนนี้จะแก่งตรงตัวนะเป็นเอ็มจะทำดีกว่าตรงนั้นเข้าไปเนาะเข้าไปเลยเอ้ยเราดูที่สิ่งมันสวยไหมล่ะสวยนะตาเราเนาะสวยมากเลยตาเราสวยเลยที่เรียกที่สิ่งตรงตรงมาเลยที่สวย ครับเนี่ยตัวนี้มันไม่มีตั้งยี่สิบสามมันก็จะทำมาได้ยังไงเนี่ยเออจะมาจะทำมาได้ยังไงเช่นเดียวกันเช่นเดียวกันครับเนี่ยเออเราเนี่ยนี่อะไรกันเราเรียกที่เราดีตั้งสูตรที่สูตรที่สี่ตัวครับเป็นตัวแรกขั้นแรกสุดท้ายเราจะทำยังไงฮะอ่านลูกดีกันเลยคือเราจะเรียนวิทยาศาสตร์ในทางเดียวครับ ที่เราเห็นมีความเชื่อกันเลยอันนี้สังเกตที่เราเชื่อกันเนี่ยไอ้บารมีเยอะเอาไว้ทำมาสันนิษฐานว่าที่เสวาที่ไอ้ที่ว่ามาสันนิษฐานเนี่ยจะท่องที่สันนิษฐานท่องที่เลยนะว่าเป็นปริศนาเนี่ยเนาะไอ้บริกรรมเยอะอะไรกันเป็นปริศนาเยอะขนาดจะมาที่ แล้วเราลูกชิ้นเนี่ยลูกอะไรเนี่ยตั้งใจทำอะไรลูกชิ้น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 เนี่ยตั้งใจท
ဒီလိုမျိုးကတော့အဲ့လိုကိုယ့်ကိုယ်ထုတ်လိုက်တော့သူ့အမိနဲ့သူ့မကြံတော့အဲ့ဒီသူ့အမိနဲ့သူကလည်းသူ့အမိနဲ့သူဘာကြမှာသူ့ဘာလို့ဘူးဝဲကြတော့ဟုတ်ပြီဒါနဲ့ဘယ်လိုပြောရမလဲဘူးရဲ့ကံကလည်းစမ်းစမ်းကြည့်ကြည့်ခြေရောက်ပုတ်တဲ့နေရာမှာခြေရောက်မပေါက်ဘူးဘယ်လိုလဲခြေရောက်ပုတ်တဲ့နေရာခြေရောက်ပုတ်တဲ့နေရာမှာခြေရောက်မပေါက်ဘူးလက်ပုတ်တဲ့နေရာလက်မပေါက်ဘူးလက်
天哪，骂你呢，很老年，然后给我们说了，后面呢，后面，不是六年，不是像这些，像这个别人，没什么经验，我说你，后面，什么后面，什么，然后呢？这个都在那多年来那些现在的四面下的四处找，我看了一下我们说，我看了一下看见的，所以，咱们几天嘛，咱俩到点嘛几点就会，咱俩到不，我几天还几年，不知道哪里哪里去，咱俩到不，两两哪里哪里先，咱俩咱俩到不，哎。我对他的脸，我是当下的，然后没有危险，没有危险，这样就出来。看，哎，我这样说出来多，对吧呢？因此，叫你的当下来，不能用他的东西，不能去见肉，哎，你就讲了，他对不了人家。看，他对不了人家，虽然弄得特别的彻底，让你怎样，怎么应对，不能去见肉。做一件要做做一件的，哎，如果他来不及，如果来不及，如果中了怎么办？如果他来不及，这个哎，如果来不及，这个做一件要，做一件要做，就拿来就没有做了，我拿别的也，拿的什么也是个他们的，然后我这边一毛钱拿来，来什么的，看来叫你拿的，你要不要这个现金呀？哎呀，我把自家的来。把这两个带进来的，这个多贵，是吧？哎，这个多贵，哎，这个多贵，我听说一下，原先这个看那卖狗的多贵，哎，这个卖狗的多钱？不容易的，两百两百，两百多钱的，你看你的，充满希望来的，是吧？这么多贵，这个大家没有，啊，现场没有，没有，这些给交交钱的，交钱的看见了。两个两年不能两个有那自己做好看做好看的有那自己没有但是你也可以呗对不对做没用进来你啊是挺好的后面三年几年但是他这样有那么大啊但是他这样有那么多都没事就问他的事情要他跑回来就跑回来后面跑回来的话他最主要的不要就这样了，东西要了，哦，嗯，哎，那是哦，你干的这东西啥事嘛？没啥东西，没啥东西，没点吃光，没啥东西，没点吃光，咋着？你说这个工厂咋干那样嘛？干嘛的干？他妈的，你信不信？干东西的，好了，你干的，他干那么辛苦，这样的好训练，你干的再那个，你把路给他。没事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 咱们那里不能，咱过年吃啥？农业交给家，把吃的拿去家做。拿去家他家，那时候家是不容易的，不要过。好没？喏，咱过年这个不讲马屁，讲啥马屁？一定把老婆娘的去。俺家的，俺家老娘去，你多不家，你多的拿去吃的，谁家的你过来？好没？不讲作业的。这谁不说的？大伙儿，大伙儿说的，这谁说的？娃们说的，咱俩人说的，俺家俺那个说的，说的，后面有没有说三斤？什么意思？五个人的说的，八大斤？嗯？五个人八大斤的，咱俩人说的，后面。哎呀，当地大事什么事？这些东西太了不起了。中国人来说呢，中国人吧，你咋个来说呢？你懂不懂？懂不懂？
ဟုတ်လားမရှိဘူးပြေကျုပ်ခန္ဓာကိုယ်မှာအတ္တရှိကြလဲမဟုတ်ဘူးဟုတ်မလားနော်
အကျိုးကံကိုညီမနဲ့အတ္တရှိတာမဟုတ်ဘူးပြည့်စုံမှာရောအတ္တရှိတာမဟုတ်ဘူးဟုတ်ပြီလားနော်အတ္တရှိတယ်တဘောတရားတွေဘူးတဏှာဥပါဒံမှာဝိဇာသင်္ခါရဆိုတဲ့အကြောင်းတရားတွေကတဏှာတရားကဥပါဒံတရားကအတ္တလို့ပြီးတော့စွဲတာမဟုတ်ဘူးလားဟုတ်ပါဘူးနော်ဘုရားသားတို့ဒီဘုရားသားတို့ဒီကုသောအတ္တိအဝေမှာအတ္တရှိပါအနေ เนาะครับล่ะตัวเนี่ยลาท้าแต่ป้าเป็นอัตตาชีวะมาแล้วครับล่ะเนาะดังนั้นอุตส่าห์ดีผู้ต้องอัตถิอเวมาอัตตาชีวะอันนี้นัชชวะนัชชิเอวะมาขึ้นดีดาเลยดีครับล่ะเนาะตนะเสอุปาทานเสเนี่ยผิดปนละเปะป้าปิสิริหาปิสิริปิสิริเสปิสิริตะครับล่ะ เจตสีดิเจตสีเจตสีละตันဖြစ်တယ်ဥပဒံကြောင့်တဏှာကြောင့်ဖြစ်ပေါ်လာတဲ့ဒါတော့ဖြစ်စီရရောเจตสีดิเจตสีเจตสีละตันဖြစ်တယ်อัตตะဆိုတာမရှိဘူးဟုတ်ပြီလားအတ္တဆိုတာမရှိဘူးဒါဖြင့်ဥပဒံပန်းကြီးကမွေးရောင်းမယ်ဆိုကြပါဘူးအနန္တတတိယဥပဒံပန်းမွေးတာဟုတ်ပြီလားဟုတ်ပါဘူးเนาะ ဥပဒံသားမွေးမယ်ဆိုလို့ရှိရင်သာအတွင်သာအတွက်တချို့ဉာဏ်ရှိအပြုံးပေါင်းပါမရှင်ပြုခြင်းနဲ့မရှင်ပြုခြင်းနဲ့ဘုမကုပြည့်စုံရတာကြားတော့ပေါ့ဒါဒီသားတို့လာပြောနေရတယ်ပြောလာကုန်ပြန်ပြောပါပါသာမရှင်ပြုခြင်းကိုရှင်ပြုခြင်းလို့ဟုတ်မလားနော်ဥပဒံရောကြီးပါပါမထားဘူးလားပါပါသာထားတယ်နော်ရှင်ပြုတာကရှင်ပြုတာတခြားပဲမသွင်းနဲ့ဟုတ်မလား အဲ့လိုသားဥပဒံသားမွေးရမယ်ဆိုလို့ရှိရင်မြေမှုမကြောင်မွေးရမကြောင်မြေမကြောင်ညမကြောင်မြေကြောင်လေကြောင်ကုန်းကြောင်မကြောင်ဥပဒံအနှစ်သက်မခံပါရမလားမခံပါဘူးနော်ရေစုကြတဲ့ခါမှာလဲဥပဒံသားဘုံမှာလဲဆွဲရမလားဆွဲရတယ်နော်ဟုတ်ကဲ့လားဥပဒံသားဘုံမှာလဲဆွဲဟုတ်ကဲ့ပစ္စည်းချရတော့မယ်ဆိုလို့ရှိရင် ဥပဒံနဲ့ပြည့်စုံရမှာလားမချနဲ့ဒါလည်းမချနဲ့နေရမှာလားချတယ်ချရအောင်ဥပဒံမပါရင်လေဟုတ်ပါဘူးဟုတ်ပြီနော်ဥပဒံမပါရင်လေဒီမှာကဲဒီလိုကဲကဲနော်ဥပဒံနဲ့ပါရင်လေရလဲစားရအောင်ဟုတ်ပြီနော်အဲလိုပြည့်စုံရတဲ့ခါမှာလဲကုန်တွယ်ရင်းလဲလုံးချင်းဟုတ်ပြီလား အယောင်းဝင်လို့ချင်းစသဖြင့်လို့ရတယ်ဥပဒံနဲ့လို့လို့ရှိရင်ဒီဥပဒံအနစ်စက်ခံရအောင်ခံရအောင်ဟုတ်ပြီနော်အဲဒါသားရဲ့ပြည့်စုံရဲ့ဟုတ်ပြီနော်ဥပဒံမသွင်းဘူးဥပဒံသွင်းလို့ရှိရင်ဘယ်လိုခံရမလဲကိုခံရမှာမဟုတ်ဘူးလားဟုတ်ပါဘူးကိုခံရမှာဟုတ်ပြီလားဒါဖြစ်အသက်ရှင်ခံပါသိလား ကျင်းရမှာမှာရှိတဲ့အခါမှာမာနဆိုတဲ့ခရကမကြမ်းမဖြစ်ကိုယ်မဖြစ်မရှိအောင်မဖြစ်ရှိရပါဘူး။ဒီမာနကိုညံ့နေတယ်ပြင်းနေငါကညံ့နေတယ်ပြင်းနေရ။အပယ်နဲ့သုံးလုံးလုံးအောက်တန်းကပုတ်မပင်နိုင်သေးဘူး။ဟုတ်ပြီ။မပင်နိုင်သေးဘူး။အဲဒီမာနကအပယ်မကြဘူး။ဥပဒနာကဒိဋ္ဌိပါဒံကအပယ်ကြတယ်။တဏှာဆိုတဲ့ဘဝတဏှာကအပယ်ကြတယ်။ဒါလေးကိုဖြုတ်ခိုင်း။ ဟုတ်ပြီဟုတ်ပါဘူးတွေ့အနေနဲ့မကြနဲ့ဒီလိုပြောရမယ်ရင်းမှုလားရင်းမှုပါရင်းမှုလားနော်အဲဒီဥပါဒံနဲ့ဘဝတဏှာနဲ့ကြာလို့ကြည့်ရင်ဉာဏ်တိစ္ဆာစိတ်တာအထုရကယ်ဆိုတဲ့ဘဝရုပ်ကြောင့်ဖြစ်သွားတယ်ဟုတ်ပြီဟုတ်ပါဘူးသဘောပေါက်တယ်နော်ဟုတ်ပါဘူးအဲဒါကြောင့်ဥပါဒံနဲ့မကြနဲ့ဘဝတဏှာနဲ့မကြနဲ့ဟုတ်ပြီလားဥပါဒံနဲ့ဒိဋ္ဌိပါဒံလွတ်အောင်ကြာ
讲那么高兴过，那个那个嘛，就男的弄好了工作，我为什么很高兴？好的，好吧，嗯。那今天看东南的非常的地方，虽然用上了解的看，好的看那东西，在哪里呢？好的，在哪里？虽然你家的酒里个变不多嘛，变啊，酒了变，酒实际也变不多嘛，变不多。但你那些东西也巧的，明天的菜，明天的菜，咱们家的看那东西啊，没准去办了。
်မိတ်ဆွေနဲ့ဖြစ်ဖို့ဟုတ်တယ်လားဘုရားမောင်မိတ်ဆွေဖြစ်ပါမယ်မနေ့ချော့နေရဘူးလားဟုတ်မလားနော်မနေ့ချော့ပြီးတော့နေရအတ္တနဲ့သိရမှာဟုတ်ဘူးသူအနတ္တကြီးဖြစ်မယ်ဘုရားနော်အတ္တခြင်းထားရင်မှန်ပါဘူးလားအဲခန္ဓာကိုယ်ကြီးကဥပဒံဇွဲနေတဲ့သဝတ္တနာဇွဲနေတဲ့ပစ္စည်းချာမယ်ဆိုလို့ရှိရင်ဥပဒံကတဏှာကိုစိုးနာမိလားဟုတ်လားဟုတ်လားအဲဥပဒံကတဏှာကိုနဲ့ဆောင်လို့ရှိရင်တဏှာဆိုကြောင့်ဖြစ်တဲ့သာဒီလိုဖြစ်နေဥပဒံဆိုကြောင့်ဖြစ်တဲ့သာတဏှာဆိုကြောင့်ဖြစ်တဲ့ပစ္စည်းတဏှာဆိုကြောင့်ဖြစ်တဲ့ပစ္စည်းဒီလိုဖြစ်မတော်ဘူးလားဖြစ်ပါဘူးနော်အဲ့တော့ဖြစ်စီချာတဲ့နေရာနဲ့ဒွေပါမှာဒွေပါဘုရားမလွယ်ဘူးနော်မလွယ်ဘူးမလွယ်ငန်းတော့လေဆက်ဆက်တဲ့နည်းနဲ့တန်ရတော့မှာပဲလွယ်လဲကျွန်းနေရင်ကာမတဏ္ဍာနဲ့ရှားပေါ့မနစ်နဲ့ဒွေနဲ့ရှားရင်တော်လေဟုတ်တယ်မလားအတ္တဒွေနဲ့ရှားလို့တော့မတော်ဟုတ်ပြီမှန်ပါသဘောပေါက်ပြီပါပါနော်ဟုတ်ပြီအဲ့ဒါကိုဖွင့်လိုက်တဲ့အခါကျတော့အဲ့နာလာပြီးတော့ရှိရှိလမ်းဆောင်နေတဲ့ပြိဿပြီးဟုတ်တယ်မလားတော့ပါတယ်တော်တော်ဖြစ်ပြီးဆိုင်သွားဟုတ်လားအဲ့တော့ကမ္မတကပမာဒိဋ္ဌိပြင်လိုက်တဲ့အတွက်ဟုတ်လားအနန္တတည်းကြီးဒုက္ခရောက်မသွားဘူးလားရောက်တော့ပါပြင်လိုက်လို့တွေ့ထိုင်ရင်သံဃာဒိဋ္ဌိဖြစ်သွားရင်လည်းဟုတ်တယ်နော်အဲ့တော့ကမ္မတကပမာဒိဋ္ဌိဟာကြီးနေမကြီးနေဘူးကိုကဉာဏ်ဝင်သွားရမယ်ဟုတ်တယ်ဉာဏ်ဝင်သွားမယ်ဆိုတော့ဈာန်ပြုတာနေဒီနေ့သတိရနေစေရနာပေါ်မှာဒီနေ့ဟုတ်ပါဘူးဒီစေရနာဟာဘာစေရနာဖြစ်မလဲဖြစ်နေတာဘာစေရနာဘာစေရနာဖြစ်လာတော့ဒီဒီမာယစေရနာဟာအနန္တပစ္စည်းပေါ်တဲ့တဏှာပေါ်လာတယ်မပေါ်ဘူးမပေါ်ဘူးမပေါ်ဘူးဟုတ်တယ်မှန်ပါနတ်အဲ့ဒီတဏှာမရှိတာကိုမရှိဘူးတဏှာမရှိတာကိုမရှိဘူးလို့ပြီးလိုက်ရင်မင်းကသစ္စာဝင်လာတယ်ဖြစ်ပြဝင်လာဖြစ်ခဲ့ဝင်လာဖြစ်ခဲ့ဝင်လာဖြစ်ခဲ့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 ဒီလားဒီလားဆုံးပြီးသားမလားဟုတ်ပါဘူးကံမထမ်းကံထမ်းကံလည်းကံမလေးဖြစ်မယ်ဟုတ်ပါဘူးဉာဏ်နဲ့မဲ့ခင်ပြောရမလားဉာဏ်နဲ့မဲ့ခင်ဆိုတာသူ့ရဲ့ကိလေသာလာတော့စိုက်တဲ့ကိလေသာဘဝိအောင်လောက်တာပဲဉာဏ်ကျူးလာတယ်ဉာဏ်တရားရအောင်ဟုတ်တယ်ဉာဏ်တရားရအောင်ဘုရားတန်လို့ဘုံတော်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 နဲ့လောက်နေရင်ဘယ်လိုစိတ်နေရင်ကိလေသာမနက်ဘုရားကိုပို့ရင်ဘုရားတကယ်ရင်တိညာသတိကတိုင်းနဲ့ကြည့်နေတယ်ဆိုရင်ဘုရားဟုတ်ပါလားအာဘောတိညာတေဇောတိညာဝါယောတိညာဟုတ်တယ်နော်အဲ့ဒီတိုင်းခေါ်တာပွားများနေလို့ရှိရင်ရောတဲ့ကိလေသာပြတ်ပါမယ်ပြတ်ပါမယ်တော့မဟုတ်နေဘူးလားအာရတာပုရကသူရဲ့ရမိတ်တွေကဒီစားစားမကြည့်သုံးချပါဟုတ်ပြီဘုရားဒီပါအာယုပဘုံရောက်ပုံရဟုတ်ပြီဒီပါအာယုပဘုံရောက်သွားတော့ဒီကိလေသာတွေဟာဘမုတ်ခြေကချုပ်သွားတယ်ချုပ်ခုချုပ်သွားဟုတ်ပြီမချုပ်ဘူးမချုပ်တော့လူကြည့်ကျန်လာနိုင်တယ်လူဒုက္ခသူခံရအောင်ဟုတ်ပြီနော်အဲ့တော့ဒီဈာန်မဲ့ခြင်းဟာလည်းရောက်ပြီမပဘူးလားရောက်ပြီမဲ့ခြင်းပါတယ်ဟုတ်ပြီနော်မေတ္တာမေခင်ကမ္မတကမမတိမေခင်သာနာမေခင်ဟုတ်ပြီမေခင်ကိုသာပြောတယ်မေကမေကဆိုရင်ဘာဟောအကျင့်နဲ့ဟောတယ်ဉာဏ်နဲ့ဟောတယ်ဟုတ်တယ်လူဖြစ်ခြင်းရင်ဘာဖြစ်လဲလူဖြစ်ခြင်းမဖြစ်ခြင်းကမ္မတကကမ္မတကလို့ဉာဏ်အဖြစ်ခြင်းရင်ဒါနကမ္မတကလို့ဉာဏ်မေခင်အထောက်ဟုတ်တယ်ဉာဏ်ရဲ့ဝိပဿနာမေခင်ဒါနဲ့မေတ္တာတိတ္တာတွေ့တယ်နော်မေတ္တာမေခင်လို့ပါပါမလို့တော့လေလို့တကယ်ဖြစ်ဖြစ်သွားတာကိုဖြစ်ဖြစ်သွားတဲ့ဟုတ်တယ်မလားမိဘရုပ်ချင်းရဲ့ပုံကောဟောဒီမခင်ဘူးဘုရားကဘယ်လိုဟောဒီမခင်ဘုရားကလည်းဟုတ်တယ်နော်
ဝိပဿနာမဲ့ခင်ဝိပဿနာမဲ့ခင်ဆိုတာအနိစ္စဒုက္ခအနတ္တလုံးဝနေပြီဟုတ်လားနော်ဒီကလေးအနိစ္စဝိညာဉ်အနိစ္စသင်္ခါရအနိစ္စသင်္ခါရအနိစ္စဟုတ်တယ်ဝိညာဉ်ကအနိစ္စဒီလိုမဟုတ်ကြဘူးနိစ္စအနိစ္စအနိစ္စနာမ်ဒီနာမ်အနိစ္စရုပ်အနိစ္စအဲ့တော့လုံးဝနေကြဘူးလုံးဝနေကြဟုတ်လားလုံးလို့ဒါကဒုက္ခသစ္စာတမှုရသစ္စာနိရောဓသစ္စာနိရသစ္စာသစ္စာလေးကမဆိုင်ရင်ဘယ်သိမလဲညာဟုတ်မလားလူချမ်းသာနတ်ချမ်းသာမပိတ်ရဘူးနဲ့ပြောပါဦးပြောပါလေဟုတ်မလားဝိပဿနာမဲ့ခင်ဒီလောကီကိုချက်မလားအဲ့လားဟုတ်တယ်မလားလောကီရဲ့တုန်းချက်မလဲဘူးလားသစ္စာလေးကမပေါ်တဲ့ကာလပတ်လုံးသစ္စာနဲ့မရောတဲ့ကာလပတ်လုံးဟုတ်မလားအဲ့ဒါနေနဲ့ဝိပဿနာမဂ်ကိမှာတွားနေလိမ့်မယ်။ဟုတ်တယ်။စိတ်ဆံလေးကတွားရင်ပြေတော့မယ်။ဘယ်လိုလဲ။ဝိပဿနာမဂ်ကိကိုစိတ်ထားလို့မရဘူး။လောကမှာလည်းဝိပဿနာကဝိပဿနာလုပ်ရင်ဘာဖြစ်မလဲ။သတုနစ္စသမာဓိကသတုနစ္စမဂ်ကိပေါ်လာရအောင်။သတုနစ္စမဂ်ကိမတော်ရင်ဘယ်နဲ့တော့မလဲ။ဝိပဿနာမဂ်ကိလည်းပြည့်မယ်ကွာ။သူကဝိပဿနာမဂ်ကိကသတုတ္တသမာဓိကိမဂ်ကိအချိန်ပြည့်ပြီ။အဲ့ဒါကတော့လုပ်တဲ့တော့မှပဲ။ဟုတ်တယ်။နော်။အဲ့ဒါဝိပဿနာမဂ်ကိလုပ်တော့ဒါကဒုက္ခသစ္စာပါပဲ။ဒါကသမုဒယသစ္စာပါပဲ။ဒါကနိရောဓသစ္စာပဲ။ဒါကမဂ်ကသစ္စာပဲလို့။သစ္စာလူးချက်ကလေးကဝင်လာလို့ရှိရင်သတုတ္တသမာဓိကိမဝင်နိုင်ဘူးလားမဝင်နိုင်ဘူးလား။နော်။သတုတ္တသမာဓိကိမဂ်ကိဝင်လာလို့ရှိရင်မဂ်ကသမာဓိကိမေဃသင်္ခါမေဃသမာသင်္ခါတော့မေဃသမာဝါစာမဝင်ဘူးလားဝင်တယ်ဝင်တယ်ဟုတ်တယ်ဘုရားသမာသိတိဘုရားသမာသင်္ခါကဒီကမဝင်ဘူးလားဝင်တယ်ဝင်တယ်ဟုတ်တယ်အဲဒါလူကြီးချုပ်တာဘာလူကြီးချုပ်ဖြစ်နေတယ်သတုတ္တသာသမာသိတိလက်ကလူကြီးချုပ်ဖြစ်နေပြီလားဟုတ်တယ်နော်ဟုတ်လားနော်ရဲ့လားရဲ့လားနော်အဲ့တော့သွေးကြီးသွေးတယ်ဆိုတဲ့စကားကဥပဒဏ်နဲ့အမြင်ဖြစ်နေတယ်နော်အားလုံးဒိဋ္ဌိပါဒကိုပြောနေတာနော်ဒိဋ္ဌိပါဒအတ္တဝါရုပါဒဒါကိုပြောနေတာဟုတ်လားအတ္တလို့တာမဟုတ်ဘူးလားအနတ္တမှန်သိရတာနဲ့အခြေလေအခြေနတ္တကြောင်းဝင်ကြောင်းနတ္တဒီလိုနတ္တသိနေတဲ့အချိန်မှာကိုယ်အတ္တလို့ပြထားတော့အတ္တဆိုတာဘာလို့အမြဲတမ်းသိတယ်လို့ဒီဆက်ပါဒါတော့ပြောတော့အမြဲတမ်းသိတယ်ဖြစ်မနေကြောင်းပဲပြည့်စုံဆိုတော့ပြည့်စုံအမြဲတမ်းသိတယ်လို့ဒီလိုဖြစ်နေတာဟုတ်တယ်နော်ဘာဘာလားဘာဘာအဲ့တော့မှတ်တယ်မဟုတ်တယ်အမြဲတမ်းကြည့်တယ်လို့ဒီလိုဆွဲနေတာဟုတ်တယ်ယဉ်ရလားယဉ်ရယဉ်ရနော်ဘာဘာအဲ့တော့ဒီသတုသစ္စာသမာဓိဋ္ဌိဆိုတာဟာဒီဆွဲတဲ့သဘောတရားဘာဖြစ်ရမလဲဆွဲတဲ့သဘောတရားနည်းဆွဲတဲ့သဘောတရားဥပါဒဏ်မဖြစ်ဘူးလားဖြစ်တယ်ဘောဓဝဒနာမဖြစ်ဘူးလားဖြစ်တယ်ဥပါဒဏ်ကဘာဥပါဒဏ်လို့ဘယ်လိုမှမဖြစ်မနေဘူးလားဒီမှာသာပြရမယ်ဒီလိုပုံမှန်တော့ကိုယ့်အကိုနားလည်ရမှာဟုတ်ပြီလားဘာဥပါဒံဖြစ်မလဲဒိဋ္ဌိပါဒံဖြစ်နေတယ်ဒိဋ္ဌိပါဒံလောဆွဲတော့သာပြရမယ်သာဓမ္မဉာဏ်ရုပ်ဖြစ်မနေဘူးလားဖြစ်တယ်သာဆွဲမှာဟုတ်တယ်ပစ္စည်းဆွဲတော့လေပစ္စည်းကလည်းရုပ်ပဲမဖြစ်ဘူးလားဝေဒနာဆိုဝေဒနာပညာဆိုပညာသင်္ခါရဆိုသင်္ခါရသင်္ခါရဝိညာဉ်ဆိုဝိညာဉ်ပေါ့ဟုတ်တယ်မှန်ပါအဲ့တော့ဒီဥပါဒံဟာဗာပြရမလဲသမုဒယသစ္စာဟုတ်လားဘုရားဘုရားကသွေးကြီးသွေးကြီးချူတာဟာလောကဇာတိပြောင်းသွဲဘုရားဟုတ်နော်ဇာတိပြောင်းသွဲဘုရားဘုရားဇာတိပြောင်းသွဲလို့ရှိရင်ဗာပြရမယ်ဒီသွဲဆွဲတယ်ဆိုတဲ့အဲ့တော့ဇာတိဖြစ်နေမှာဘယ်မှာဘုရားနာဆွဲရင်ဆွဲရဆိုတာဟာဓာတိလောကဓာတိကြီးအောင်ဖြစ်တဲ့အစွဲမျိုးကလည်းသမုဒ္ဒယသစ္စာဟဲ့ဟုတ်ဟာရေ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 နာမာလောကဓာတိကြီးအောင်ဆွဲရဆိုဟာဟုတ်ဓာတိမဖြစ်အောင်ဆွဲလို့ရှိရင်ဘာဖြစ်တတ်ဒီမှာဘုရားတော့ဆုံးပါဟုတ်နော်တဏှာကုန်ဆုံးပါဟုတ်တဏှာကုန်မဟုတ်ဘူးဘာလို့လဲဟာအဲ့ဒီအစောကြီးစက်ကြက်ကလေးကအစောတော့မရှိဘူးလားရှိပါဘူးရှိတော့ရှိတယ်ဥပါဒံဆိုအနုပါဒံဆိုဓာတိမပြည့်တဲ့အစောမျိုးကိုအနုပါဒံဆိုဓာတိဖြစ်အောင်ဆွဲတဲ့အစောကိုဥပါဒံဆို
ايه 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 ايه你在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 
ဒီလိုလည်းတော့ဘယ်ကြည့်အောင်ပြင်မလဲ။နောက်ဆုံးအချုပ်ပြောလိုက်ကြတယ်။မေရတ္တိသံပြစ်တာဆိုရခဲ့ပြင်ပြေးတော့။ဟုတ်ကဲ့။ဒါလည်းချမ်းသာတဲ့ချမ်းသာလိစ္ဆာကြီးမပေးဘူးနဲ့ပြင်ပြေးမှာ။ဒီချမ်းသာတဲ့ချမ်းသာကရွေ့ပြောသွားပြေးသွားမယ်။မေရတ္တိသံပြစ်တာဆိုရခဲ့သွားမှာ။ဟုတ်ကဲ့။ဘုရားသမုဒ္ဒရာပြစ်တာဖြစ်။ဘုရားဒုက္ခပြစ်တာဖြစ်။ဟုတ်ကဲ့။သမုဒ္ဒရာပြစ်တာဟာဘယ်မှာအကျောင်းတရားမနေဘူး။အကျောင်းတရားဟာခဏတရားလားဖြစ်ပြန်လားဖြစ်ပြန်ဟုတ်လားတက်ဖြစ်ပြန်တယ်လို့ပြောမြင်ကြည့်လိုက်ပါဝိပဿနာဝိညာဉ်ပါလားဟုတ်ကဲ့လားချက်လာလို့ချက်ပါလေချက်လာတာပါနည်းမေဒီလိုကဝိညာဉ်ကချက်ဆိုရင်တော့နောက်တစ်ခါမှဖြစ်အောင်ချုပ်တော့ချုပ်ချင်းလို့ရတော့ရချက်လိုက်ချုပ်လိုက်ချက်လိုက်ချုပ်လိုက်ဒီလိုလို့မြင်တယ်ဟုတ်ပါလားဟုတ်ပါဘူးဒီလိုတော့မှတော့မသိချက်ပေါ်ရင်နောက်ထပ်ကိုမသိရဘူးဟုတ်ကဲ့ဟုတ်ပါလားဟုတ်ဟုတ်ဆောင်းရည်ထားတော့ပြန်ကြည့်ရအောင်ခြေရခြေလို့ပြန်မဟုတ်ဘူးဟုတ်အပြတ်တော့ဟုတ်ပါမလားဟုတ်ပါဟုတ်ကဲ့အဲဥပဒေချုပ်ကြလို့ပြန်ပါကြည့်အောင်လေညီတော်ရဟုတ်တယ်မလားညီတော်ရဆိုရင်ဒါညီတော်ရလို့သိတဲ့သဘောပြရဘယ်လိုလုပ်မလဲမဲ့တဲ့စိတ်ကဖြစ်နေမယ်မဲ့ကောဟုတ်တယ်ညီတော်ရကဘယ်လိုဟုတ်တယ်ဒီလိုလေပြိဋ္ဌာပနာယဒီလိုလေမိဘရာသစ္စာ၌ပြိဋ္ဌာပနာယသိရင်းမိဘရာသစ္စာလေးပေါ်မှာသိရင်းဘယ်လိုပြရမလဲဟောဒီမဲ့ပြရမလဲဟုတ်တယ်မဲ့ဘောဆေဝအကျင့်ရင်းမီဟုတ်တယ်ဟောဒီဥစ္စာအကျောင်းရင်းမီဒီဥစ္စာအကျောင်းဆိုတော့စတယ်ဘယ်လိုပါမဲ့ကသုဝတ္တမလို့မဲ့အကျင့်နဲ့ပြည့်ပြီးတော့တတ်ပြန်တယ်ဟုတ်တယ်အလတ်တယ်ဆိုတော့ဘာလို့သိအောင်လုပ်ပြန်ရဒီနေ့မှာဘာမှမတော်ဘူး။နော်။အဲ့ဒါကိုဘုရားကျမ်းမြတ်ပြောနေဆိုလို့ရှိရင်သဗ္ဗတ္တိမဂ္ဂခဏဓမ္မနာသင်္ကသမာဓိရှိတယ်။အဲ့တော့သစ္စာလေးကသိနေမှာပေါ့။သိပါလား။သဗ္ဗတ္တိမဂ္ဂခဏသဗ္ဗတ္တိဝေဒနာနဲ့ဓမ္မနာသင်္ကအမြင်မှန်ရာခြင်းကြောင့်မိစ္ဆာဒိဋ္ဌိရောဥပ္ပါဒ်ဖြစ်တဲ့အဖြစ်ကဖြစ်တယ်။ဓမ္မနာသင်္ကအမြင်မှန်ရတဲ့ဆိုတော့ဘာလို့ပြောသစ္စာလေးကဘယ်လိုလဲ။ဆောင်းသမနာသမရာပေါ်ပြရမဟုတ်ဘူးနော်အရင်ကပြောကြတယ်ဟောပါတာအကြောင်းကိုကျင့်ရတယ်အကြောင်းကိုသိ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 ဒီလိုမပြောနဲ့ဘူးအကြောင်းကိုသိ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 အကြောင်းသိသိရင်ဘာဖြစ်မလဲဉာဏ်ကတော့သမရာဟုတ်တယ်မလားသိုံနာသိသိဒါအကြောင်းနဲ့ကျင့်တယ်ဒီလိုမျိုးလေးဘောဓဘာတိမေတ္တာကိုသောတာပတိမေတ္တာနဲ့ဓမ္မနာသင်္ခါအမြင်မှန်ရခြင်းကြောင့်သစ္စာလေးပါမြင်ခြင်းကြောင့်မိစ္ဆာဒိဋ္ဌိရာမိစ္ဆာဒိဋ္ဌိမှာဝိထာတိထိုက်မိစ္ဆာဒိဋ္ဌိကထသွားဟုတ်လားဘုရားဗုဒ္ဓဘာသာနဲ့ဒီဓမ္မနာသင်္ခါမိစ္ဆာဒိဋ္ဌိအဝိဒိဋ္ဌိဝိသံဒိဋ္ဌိဒရမုဒ္ဒကကိလေသာသူနဲ့ရှင်တော်ရှင်ဘက်ဖြစ်တဲ့ဟုတ်လားအဲတော့မိစ္ဆာဒိဋ္ဌိဆိုတော့ဒိဋ္ဌိပံဒိဋ္ဌိကမြင်ရမလို့လားမှန်ပါတယ်အဲတော့ကိလေသာဘယ်နှုတ်ပါကြံနေလဲဘောဓနာဆိုတော့ဘောဓနာလို့လိုက်တော့ဘယ်နှုတ်ပါကြံဘူးဝတ်ကြံနေတယ်နော်ဒီကူလာရရောဒရမုဒ္ဒကကိလေသာသမိတ်သာဒိဋ္ဌိကိုမိပြီးတော့ပေါ်လာတဲ့ကိလေသာကိုယ်ကတခါပြုတ်သွားမှာများဟုတ်လားဘယ်လိုလဲကကိလေသာတွေကခန္ဓာရင်းစားဒီခန္ဓာရင်းချုပ်သွားမှာမဟုတ်ဘူးနော်ဘယ်ခန္ဓာချုပ်သွားမလဲဟောဒီအကြောင်းခန္ဓာချုပ်သွားသူ့ချုပ်သွားပြီရုပ်ဝေဒနာသင်္ခါရသင်္ခါရဝိညာဉ်ဟုတ်လားရုပ်ဆိုရင်ဘာရုပ်ဆုံးရုပ်ပါရဏခန္ဓာရုပ်ပါရဏခန္ဓာဒီပါရဏခန္ဓာဒီလိုပါတဲ့ခန္ဓာငါတို့ဝိညာဉ်ပါတဲ့ခန္ဓာဆုံးမှာဒီခန္ဓာကြီးချုပ်သွားလိုက်တဲ့ခန္ဓာတို့ဘုရားအထုတ်ဝင်ရာရှိသေးတယ်မရှိပါဘူးဟုတ်တယ်
တော့မယ်ဟုတ်နော်ဘယ်လိုဆက်သွားရမှာလဲအကြောင်းခံနေဆက်သွားရမှာဘယ်လိုဆက်မလဲသင်္ကန်းဆက်ဘူးလားဆက်ဘူးဘယ်လိုဆက်ဘူးလားဟုတ်တယ်လားသမုဒိယသစ္စာလဲချုပ်မယ်ဒုက္ခသစ္စာလဲချုပ်တော့ဘုအနာကဖြစ်လက်သာဘာလို့ဆက်သွားမလဲဉာဏ်တရိစ္ဆာန်ကိစ္စအစလုံးကျေဆိုတဲ့ဓာတိပြိပရိယံမထသွားဘူးဆိုရဲချုပ်ပြီးတော့ဘူးချုပ်သွားတယ်ဒီဥရရနဲ့ချုပ်မှာကဥရဒံနဲ့ဆင်းနေတဲ့ဒိဋ္ဌိကမှန်ပြီးစိတ်ကြီးမှာကိုချုပ်သွားတယ်။သဘောပေါက်ကြတယ်နော်။ဒိဋ္ဌိကတန်ပြုတ်။ဒီမျိုးတွေပါလေသင်္ခါရဘူးရမှာ။တောင်းတာတန်တန်ဒိဋ္ဌိကတန်ပြုတ်တန်အာငံရံမေကတန်တိုင်းရထုတ်သွားတယ်။ဟုတ်လား။ကျမ်းကြီးတော့ဘာလို့ကျမ်းနေတယ်။ဒီအကျိုးခံတာကျမ်းနေတယ်။ကျမ်းနေတယ်။ဟုတ်လား။မှန်ပါ။အဲဒီတော့တရားအားထုတ်တယ်ဆိုတာဟာသင်္ခါရံဘာလဲအတူရမယ်ဒီမေဃသမာဓိရှိပြည့်မေဃစစ်တာနဲ့အထုတ်ရမယ်မေဘူးလားနော်ဟုတ်တယ်ဟုတ်တယ်သမာဓိရှိသမာဓိကပါသမာဝါစာသမာကမ္မတသမာအာဇီဝသမာဝါရမတဲ့မေဃင်တရားစစ်ပါနဲ့အထုတ်ရမယ်မေဘူးလားတုစစ်စာသမာဓိရှိရမေဘူးပြီးတော့ဘာပြောရမလဲဒါကဒုက္ခသစ္စာဒါကသမုဒိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာကိုပြောနေတာပေါ့။အဲဒီမဂ္ဂသစ္စာဒီနိဗ္ဗာန်ရောက်ဆုံးအပြည့်နဲ့ဖြစ်တယ်။ဒီအပိစ္ဆတော့ဘာသာအကြောင်းကိုဒါအကြောင်းကဒါအကျိုးကဒါသိပြီဆိုတာဒီမဲ့ကျင်ကိုကြောက်နေတယ်။ဘာလို့လဲ။ဆေးရကြောင်းနေနေတာ။ဒါအကျိုးတရားပဲကွာ။ဒါအကျိုးတရားပဲကွာ။ဒီလိုမပြောရဘူး။ပြောရတာဘာဖြစ်ရမလဲ။မဂ္ဂသစ္စာကိုကြောက်နေတယ်။ဟုတ်တယ်။ဟုတ်ပါဘူး။ရောင်းရောင်းလေးတို့လားနော်သိပလေသိပလေဆိုတာဟုတ်တယ်မလားအဲ့တော့သိတဲ့ဟာအလုပ်ဖြစ်နေတယ်သိတယ်သိတဲ့ဘဝကအဖြစ်ဖြစ်နေတယ်ဟုတ်တယ်ဒါနဲ့ဖန်ပြရည်ကတွေ့ရတော့မတွေ့ရနဲ့ဟုတ်တယ်မလားအဲ့တော့မစ်ကျင်ဟာလက်ကစစ်စာထိုက်တယ်ဟုတ်တယ်မလားလက်ကသမာဓိရှိလက်ကသမာဓိရောက်တော့လက်ကသမာဝါစာအဖြစ်ရှိတယ်ဒီမစ်ကျင်ဖြစ်ပါနဲ့တွေ့ရရမှာမဟုတ်ဘူးတွေ့ရနော်အဲ့တော့ဒီမေဃမေဃတရားစစ်ပါနဲ့စူးစမ်းလိုက်တဲ့အခါကျတော့သမာဝါစာသမာသမန္တသမာအာဇီဝဒီလိုပုံနာမျိုးပေါ်လာတာသမာဝါစာဆိုတော့ဘာကောင်းတယ်ကွာပြောတာဟုတ်တယ်မလားဒီမှာဒီမှာပြောနေရတဲ့ဒီစိတ်ကျဲစုံနေနေမှာဥမ္မာဝင်နေတာဟုတ်ပါဘူးနော်ဒီစိတ်ကျဲစုံနေမှာသမာဝါစာသမာသမန္တဟုတ်လားသမာဝါစာသမာသမန္တကောင်းတဲ့အမှုတွေတော့မှာပေါ့ဘာလို့လဲ။ဒီကနေ့ကတည်းကဆက်ပြောတယ်။ဒါကတော့အတို့တွေပြောပြနေမှာဒီဘယ်လိုလဲ။ဟုတ်တယ်ဗျာ။ဘယ်လိုလဲ။ဘာလို့လဲ။ဟုတ်တယ်။ဒါကဘယ်လိုလဲ။အားကြီးကဘုံကြီးတွေတော့ဒီမှာပြတယ်။ဒါနဲ့ရပါလေ။ရှင်းတယ်မပေါ့ဘူးဟုတ်တယ်။ဓမ္မဝါစာသံဃာမတ္တသံဃာအာဇီဝသံဃာဝါစာသံဃာမတ္တကောင်းရလို့ဒါလည်းပါ။ရှင်းချက်ပြန်။ဟုတ်လား။ဟုတ်ပါဘူး။ဒီကရောနော်လည်းဒီစကားကိုဟောတာလည်းကြံလို့ပါနော်သမာဓိမန္တသမာအာဇီဝလက်မျိုးကြီးကမှားရဘူးလေမှားတာဖြင့်တော့ဘီရှင်းရမဖို့ကိုရောက်ပါရလားမင်းတို့ဘယ်နဲ့ပြောလဲဟုတ်ပါရှင်းဟင်ဟုတ်ပါရှင်းရမယ်ဟုတ်ပါရှင်းရမယ်နာပြစ်ပြစ်ပြစ်သွားလေပြစ်တော့ဘယ်လဲအကျိုးရကျန်ဟုတ်လားမင်းတို့ကတားချစ်ပြစ်ကြတာကိုကောင်းလို့ပေါ့လားဆက်လာမယ်ဆက်နေမှာပါမယ်ဟုတ်တယ်ဟုတ်ကဲ့ဘောပုတ်ပါဟုတ်ကဲ့เนาะအဲ့တော့မြတ်ဗုဒ္ဓဘာသာတော်ကဓမ္မရတနာမှာလည်းဒီမှာဉာဏ်မဲ့ဘုရားနာမဲ့ဘုရားနာမဲ့ဟုတ်တယ်ဒီမှာသုတ္တမေကသမာဓိတိသုညာမိဘမြေအောင်လို့လည်းတော့မြတ်သမာဓိတိဘုရားသမာဓိတိဝေမနာနဲ့ဉာဏ်ရနော်လက်ပြီးတော့ဖိုးနေဘူးလားဖိုးနေပါလားဟုတ်တယ်မလားဒီသုတ္တမေကသမာဓိတိကဗရဏဖြစ်နေတယ်ဟုတ်မလားအဲ့တော့သစ္စာမိဘအမှုတွေနဲ့ဖြစ်နေတယ်နော်ကိုယ်မှမိတိုင်းနေတိုင်းသိနေစရာဟုတ်လားဒီကိစ္စကနားလဲစားကြတော့ဘာဖြစ်လဲနောက်တော့ဆက်လာလို့ရပါမယ်ဟုတ်လားရာသမီးချင်းဒီဓာတ်ကြီးပြောရင်ဓာတ်သမီးရဲ့အဖြစ်နဲ့နော်ပြည်ရကြပါလေလောကီဒီကောင်သာမီးချင်းဒီတော့ဥရံသာမီးမဖြစ်သေးနဲ့ဥပရံဖြစ်သေးမဖြစ်သေးနဲ့ပြည်ရကြတော့ဥပရံဖြစ်သေးနဲ့ဟုတ်လားနော်သံဃာမဖြစ်သေးနဲ့ဘဝတမမဖြစ်သေးနဲ့ဒါတော့ပြောရင်အဲ့ဒါလည်းမဖြစ်လို့ရှိရင်သမာဓိသမာသင်္ကပ္ပသမာဝါစာသမာသမာဓိသမာအာဇီဝဆိုတဲ့
ဒီနေ့ကျင်းရင်ဘယ်ပန်းရက်စံအသိရှင်းလာလို့လာတော့ဒီမှာဒီနေ့ကျင်းရင်ဘယ်လိုလာဒီမှာလဲဒီနေ့ကျင်းရင်ဘယ်လိုလာဒီမှာလဲဒီနေ့ကျင်းရင်ဘယ်လိုလာဒီမှာလဲဟုတ်တယ်မှန်ပါအဲ့ဒီဘယ်ကစံမှာသိချီဟုတ်တယ်ဘယ်ကစံမှာသိချီဘယ်ကစံမှာခေါ်တာဟုတ်တယ်မှန်ပါဘယ်ကောင်းဘယ်ကကျစံကြီးဒါကဘာလဲအပြင်းအထန်ဖြစ်ဘာမှဒီမှန်မှာလားဒါကဒီမှာလားဟုတ်တယ်မှန်ပါဘယ်လို
I don't know.